Say they loony luga. Okay. You lean in a dog with your attack cash beam, you know? You don't rebelieve a bit. So rebelieve, you know? So D guy or Kuna boy, Gawar, YF Gawar, YF here, your phobia, your song lolo. I don't know, your D boy, my AI mega phobia, right? The Rasper B banner, eh? So Lena, Joe, and Lance Lonnie, that's true. The king, a hero, you know? Can't do it. Not a girl, Galone, or Tamus, and Ban. So Poma, I'm happy soon, Joe Bobby, D8. Coupon, why you are AMA, Galuban, a Pakuro, Gongon, Tainuia, Galua, Tainuia, and BM Boy, Mion, Taji, Dapana, Gongon, Trapping, Salut, Hazard, Lacanave. I draw Ambient Filipino, Ambient Filipino, so the Oma Venus, or the Palani International, my the Adwas, or Epilia, Pakuro song on it. So I'm Omega Bagani, your Galuri, and Tainor, a Galua, or Joe Lona, the Pakuro Tainuia, Hiro, Gadilla. So Ruboma, I'm the Win Labis, or not supply the Quake, or Coqua, Tassida, Miri Loluia, and Hoba, or Fagon Bamaroda, so Selina Tabani, Harbus, or the Ojido Bani, so Esmoro, Drujo, the Hiro Pira Mululetene, so the Pama, or Yisan, Bani, or Bubon Kuba Bani, Kufra, and Naomi, 2 seconds, a hero. Shadow told Lavi, so the family, the silent dog or Kalimpi, the chief car or tabu of a chest in Yarariba. Now, the bomb allowing natural tame of your key allowing. So, bloody lobium energy on maybe dispatching and rotation, eh? So, normal the chain of going and diversion in an organ in the better pain with Nailuya and Nidari Maro. So, Ian is Boba, maybe a second Shahiro Tanago Pede. Chow, Kuna, when my chong and Lucy allowed you to change the swimming, I met through Kane 3 Maro, or what pep you don't know, man. So, we do it later, woman. Oh, my, the hero to go, the public, young, go on to change in the kind of illusion, Raspa B over the breed that. I mean, maybe a challenge or Manapanjalo tattoo illusion or Raspa B, not a G. I mean, Globe Choma. Now it's a chong by one to our soil. Okay. So I'm a chongy by Joe Pilibi. So Pagura, high by the soil, Emerald, your old DOG hero, Bruno. So the former Bragar, YF, the YF, good Brad Beer, take the moment of YF got yellow loaded player. Bragar, Mark and Beam, and you don't know what can come to love it. Tamus device, a little load of Lolo, but I met the Wemaro to Bragale, you just see the coon in a total night, little mean, and one of such a G. I'm a believe. Okay. Gain the river. Gain the river. Okay. Chidu mi ai de mare brother rebelie daw ma be chu a myai la pi lo a pe ja ye lu diao chin ne chidu mi ai de mare lo pyo chin mare khamya. Reality ni pe pi lo le share pi lo ya ba de no chu account me cash pe ba me da rebelie ni ba chu reality ni pe wo me account ni lo an no chu wo me account ni lo la. Okay, Joe Kendry, but deep one being a broom, Matila, a boily to boil of your general cash payment. Okay, can you meet Janice Boily Pianji and about can you meet Janice and show what I say here on McCall? Okay, Joe Broom, Matila, you know, Matila, Vodimare, Poet of Wetaka's payment, but your limit and Napoe, but that's all that Navy. So Saturday, the Cascara, Nadi and me, Olivia. So I'm a cool all the Justin in a Lenam or Jeef, now mean in error, Joe Kufra, I'm another Hyba can go with the can on the thing to beat our river. Balloon be let him be Brahma, where all that look thing low, Nathan. I mean, to come on now mean a Justin at you will know Yabre. So I'm a cool, maybe a challenge you want to tone in by near Nelly Lenam, a mean, a kin in a letter dispatching your or pain. ဒီတော့မယ်အော်လမ်မော်ရောဂျိုဆိုင်လန့်ရဲ့ကျွန်တော်ကလင်းရှိမယ်ကျွန်တော်ဘရူနိုအစ်နောက်ကောင်းတော့ထိန်းလို့ရတဲ့ဟီးရိုးပဲဗျအော်လမ်မော်ရူဘီဒီနေဝိုင်အက်ဖ်ရဲ့ကျွန်တော်ဘရက်ကတော့ရှိနေတယ်ဆိုတော့ဘက်တရီဘလောက်ထိမြိုင်မလဲဆိုတော့တစ်ကြည့်အောင်မယ်ဒီပွဲအဲ့တော့ဒီနေနဲ့ဂျပ်ဒီဘိုင်နဲ့ကြည့်နေတယ်ဒါပေမဲ့ အပေါ်မှာအဲကျွန်တော်နိုင်ငံသားမှာဆိုရင်တော့ဒီ best of 5ဆိုတာပဲဒီလားဒီပွဲတွေကဒါပေမဲ့သူတို့လည်းအချိန်မရလို့နဲ့တူပါတယ်ဟိုဒီလိုအပ္ပဘရက်ကဖိုင်နယ်ဆိုရင်တော့ best of 5တွေလောက်ကြတာတော်တော်များများတိလိမ့်မယ်အဲ့တော့ကလောတဲ့နောက်မီနဲ့level 1 ထောင်းတထောင်းမလားမလို့တော့မလို့ပြအော်အဲ့ပေါ်လာမှာတော့ကျွန်တော် fab လိုက်ပြီးရငယ်နေဆက်ဆက်
တော့ကဲအန်ထရိုဖီသုံးပြီးလိုက်နေတော့မယ်မရတော့မရတော့ဝေးဝါပြီအော်အပေါ်တော့မှာ refer play nice တော့ဒီနေနဲ့တွားခံပေးလိုက်တာဆိုတော့အဲ့မှာ YF ကတော့နေကောင်းသွားတယ်ဗောနော်တခါတေသွားပြီ Ruby DD လဲကျော်အဲ့ offline ဒီဘက်နဲ့ထိန်းလိုက်တယ်ဆိုရင်တော့မတော့ damage ကတော့လောက်နေပါတယ်ဒီပတ်ကူရိုရှီကဆိုတော့ target ဒီဘက်ထပ်လုချင်တော့လုလို့ရတယ်ဗဒီမိနစ်မှာအော်လာမှာ ace lane ကိုတော့လုံးဝလွတ်ပေးမတော့ can lane ace ကို lane ကိုတွားကြည့်အဲ့မှာ now me a level 1 oh flick nice ဆိုတော့အဲ့မှာ diversion နဲ့မကြလာမလားတော့မသိဘူးလောင်းကြီး okay ကျတော့ back up တွေတေးကြပြီဆိုတော့ပြေးပြီကကျတော့ justin now me ကျတော့အော်လာမှာဆက်မနေတော့ဘာလို့လာတိလိုက်ပြီလေအဲ့မှာ maybe နည်းနည်းအဲ့မှာကျော်ချောင်း level 1 3နေနဲ့စီးဂျုံနေတယ်ကျတော့ဖတ်မလဲဒီလိုပါတော့လာပြီအပေါ်လန်းသွားခန်းလိုက်တယ်ဟီရိုကီးတကောင်ရတယ်အော်လန်းသွားခန်းလိုက်တယ်တေယိုကြီး flick ကတော့ဘောင်းနေဘာမှမရခဲ့ဘူးဆိုတော့လက်ကြီးပဲပြန်လာရတာပေါ့နော်ဆိုတော့အဲ့မှာသူအလေလန်းကိုပဲပြန်ပြီးတော့ဆင်းလာတယ်အော်လန်နေပါလေတော့ပြီးတော့ထက်ကန့်ညင်နေတော့မင်းနောက်မင်းမေးပြလဲအော်လန်ဆိုင်းလန်လေးကိုတွားတွားကြည့်ပေးတယ်ဗျမစိုးတော့မစိုးပါဘူး ace ကိုလည်းနည်းနည်းတယောက်တည်းမနာအောင်မေးပြီးတော့ဒါတို့ရဲ့လောက်ွက်လေးလေးပေါ့ဗျာဒါပြန်ကြည့်ရခါမှမြင်နေရတာမျိုးအဲ့လိုပုံလားဆိုတော့ maybe तू level 1000 ကြီးကွန်တို့ flicker လေးမြင်နေတယ် the way of dragon လေးကို flicker လေးနဲ့မြင်နေတယ်ဘလို့ free style နဲ့ပြအောင်လဲတော့မသိဘူးနောက်တစ်ဖက်မှာ naomi ရဲ့ kufra အဲ့လောက်ကြီးထီတော့စပြီးတော့မလုတ်သေးဘူးပေါ့နော်ဘာလို့နည်းနည်းလေးစောနေလို့လည်းဖြစ်နိုင်ပါတယ်3မိနစ်မှာ hero ကြီးတကောင်နေဆိုတော့နည်းနည်းနေရတယ်ပဲပထမပွဲနဲ့ဒုတိယပွဲတောက်လျှောက်တိချရတာဒီတတိယပွဲမှာတော့အဲ့လောက်ကြီးမဟုတ်ဘူးနော်ဆိုတော့အဲ့မှာ online မှာတော့ဒီ clean ရှိမယ်ကျွန်တော်တို့လုံးဝထိုင်ပြီးတော့မတက်တော့ကောင် online match mind ကိုအဲ့မှာတော့ problem ruby dd lane မှာတော့နည်းနည်းကန်နေတော့တွားချီပေးမလားတော့မသိကန်တော့နတန်ညတိတ်ပြတော့ဗတဲ့ဆိုင်လို့မရတဲ့ပုံတော့နည်းနည်းဝင်လုံးလို့ရှိရင်တော့အဆင်ပြေပြတော့နောက်ကနေပဲထိုင်ပြရမှာအန်ထရိုအိုင်းကြီးနဲ့ဝင်လုံးမယ်ဆိုတော့တိတ်ရှင်မယ်အကူဗရာ try ပြီးတော့မဘဲမနဲ့တမ်းမိအော်ပါမလားဘယ်နာအိုမီနည်းနည်းချိန်သားကြိုက်မော်သူအတင်းသားနဲ့တရားနဲ့โอเคเจ้ามาပြောလို့ပဲเนาะဘယ်မလဲဒမ်းမေးပေါ့အဲเนาะဘယ်မလဲဒမ်းမေးโอเคเจ้า comment လေးမမှန်သွားလေတော့ပါလေဘယ်မလဲဒမ်းမေးဆိုတော့အဓိကတော့ spell တော့ဖြုံးလိုက်တာပဲဗျာအဲ့ဒါအရန်ကြီးလဲကျွန်တော်တို့လိုမျိုး rush ရတော့မလို့သူတို့စော့နေပုံစံဖြည်းဖြည်းစီစီနဲ့မမှန်ကန်ကန်လေးပဲနှစ်သိန်းလုံးပြောတာပါကျွန်ခုလက် fab blood ဒါပေးထားရမယ် fan gun back ကဒီ minute တွေမှာတော့အကောင်းဆုံးမစော့ပြီးငြိမ်းနေတယ် amle close ruby don wrong ugin နဲ့ myf ကိုပဲဒီဝင်ဖြတ်ဖို့ကြိုးစားနေမယ် twin နဲ့ကိုင်း ruby and offend တော့မ be good be good be good level 1 be good be good okay ကောင်းအောင်နေလိုက်ပြီဗျ be good ကျွန်တော် ruby dd nice ရော big quality ချက်လမ်းပြီးတော့ပစ်လိုက်တာတော်တော်လေးနေကောင်းသွားပြီအဲ့မှာတော့ကျွန်တော် yf lane ကလုံးဝမတားရတော့တီးပြီးတော့ချက်ချင်းပဲတန်းတက်တယ်ဗျကျွန်တော်ဆို yf ကပုံအဲ့မှာနှစ်ခါတေးထားတယ်ဗျပုံမှန်အပြင်းစင်တော့သူကလုံး undead ဒီပဲဆော့နိုင်တယ် off lane ဒါဆိုတော့ဒါပေမဲ့ဒီဘက်မှာ yf ကိုပဲ shutdown ချနေတယ်တစ်ဖက်ကအဲ့မှာသူတို့ဘက်ကချက်ချင်းပဲတီးတယ်ရော yf ငါတို့ကောင်တိတ်ပြီးတော့မတားရတော့ပုံလန်းပြေးတက်မှရမယ်ဆိုခုနကတော့တက်သွားသေးတယ်ဒါပေမဲ့ကျွန်တော်တစ်ဖက်ကတော့ခြေရာလေးပဲထားခဲ့တယ်ဗျနော်အဲ့မှာလည်းတစ်ဖက်မှာ d လို့ပါဗျတာတေးပဲထပ်လုံးမနေတော့အောင်လမ်းမှာ kufra ကျွန်တော် naomi trolling လေးတော့ပြန်ရပြီဆိုတော့ level 1ဘာညာလေးနဲ့ flicker လေးနဲ့ freestyle လေးပြမယ်ဆိုတော့ကြည့်ကျင်သေးတယ်ကျွန်တော် ace lane ကိုတော့ကျွန်တော်နည်းနည်းကြည့်မှရမယ်ပဲတရုတ်ကြီးကနည်းနည်းလေး undead ဖြစ်နေတယ်ကလင်နဲ့ဒိုနီလည်းကောင်းပါပဲ emerald color ruby iron offline နဲ့ပြီးွားပြီးတော့မှဒီ two now wagon ကျွန်တော်ကောက်ငုံပြီးတော့ထွေးထုတ်မယ်သူပဲပြီးအုပ်ခံတယ်ဆိုတော့ဘာမှလည်း knock ကန်ဝင်မလာဘူးရှင်းမီနီပြလို့ရှင်းပြီးွားမယ်မလဲအကုန်လုံးကတော့ထားခဲ့ပြီဗျအဲ့ဒါလေးလေးလည်းမြင်နေပုံမှန်အပြင်းဆုံးကန်အောင်ကျွန်တော်နည်းနည်းလုံးတဲ့ကောင်မျိုးပေးတဲ့ခါအဲ့ဘတ်တယ်သွားဆိုင်မယ်ဒါပေမဲ့သူကဒီဘက်မှာကျွန်တော်နတန်ကြီးပဲပြန်ဖြစ်နေတဲ့ခါမျိုးမှာသွားပြီးတော့ဘတ်တယ်ဆိုင်ရမလားမဆိုင်ရမလားနောက်ကနေပဲထိုင်ပြရမလားစဉ်းစားနေတာဆိုကူဖရာစိတ်အောင်နှမ်းမှာရောက်နေတဲ့ခါမှာတော့သူဒီတိုင်းခေါင်းတိုးတယ်မယ်လို့တော့သူမထင်ဘူးပေါ့နော်ဆိုင်မှာတော့5 minute မှာ 3-0 ပါအလုံးမဆိုင်မှာကလောဂျမ်နော့ကောစထရိုက် silent okay trapping လေးနဲ့ချုပ်ခဲ့တာနောက်မှကူဖရာ level 1 training နဲ့မပေးရဆိုတော့ဒီနေနဲ့ပျောက်လို့များလာဒီပြတ်တယ်ကျော် silent trapping ထပ်သုံးတယ်ကျွန်တော်မှလည်း flick guy ပဲသုံးပြီးတော့ maybe win လာတော့တိတယ်ဆိုရင်တော့မှ silent ပြေးသွားပြီဆိုင်မှာကလောတော့တော်တော်လေးကောင်းနေတယ်ဒီကျွန်တော်တို့ AI ရဲ့ control ပုံနေမှာတော့သူတို့လည်းငြိမ်ခံမဲ့ပုံစံမျိုးတော့မတွေ့ရဘူးချမှာအဲ့မှာတစ်ဖက်မှာကူဖရာ level 1ထောက်တယ်နောက်မှတော့ ruby ကျွန်တော် don't know game လေးလဲထိုင်းနေပဲကျွန်တော်တစ်ဖက်မှာလည်း ace 2ဘာလို့မြင်လိုက်တယ်နောက်မှတော့ can နေနဲ့ပြန်ဖမ်းပြီဗျအဲ့ချမှာတော့မဟုတ်သေးဘူးချောင်းရရဲ့မိနစ်တွေမှာပဲချမယ်လို့သူတွေးလိုက်တဲ့ပုံပဲဥပမာ10မိနစ်နဲ့10မိနစ်ကြာမှာအကိန်းနဲ့ဝင်လာပြီဆိုရင်တော့ကန်ရဲ့နတန်ပြစ်လို့ကောင်းတယ်ခုနကသူ undead ဆိုအိုက်တန်တော့ရမှာပါ hand strike လို့ပါတော့ဗောလေအဲ့မလို့ခုတော့ maybe ရဲ့ကျွန်တော်တို့ချောင်းလက်လာလေးကန်တာတော့မမြင်ရသေးဘူးကျွန်တော်စောင့်နေသေးပါကျွန်တော်မှာ5မိနစ်ကျော်ကျော်10မိနစ်မှာပဲ 3-1 နဲ့ဆိုင်မှာ ruby dd အလဲလဲမချုံနေတော့မပုံးနေတယ်မြင်ပါတယ်ကျွန်တော်မြင်နေရတာပြောတာအဲ့မလို့ခုတော့ကျွန်တော် justin okay now me flicker level 1 level 1 flicker အမတုံးတော့မတုံးဘူးဝေးတယ်ဗျမင်းလည်းကောင်းမမင်းနေနေကျွန်တော်တို့ရောင်သွားမှာပေါ့နော်အဲ့ကျွန်တော်ဝေးနေတယ်အဲ့မဒီနေနေလဲလန်းတော့လာနေမင်းတော့မြင်ရလားတော့မသိတတ်တဲ့အောက်လန်းမှာဆိုတော့ YF နဲ့သွားတွေ့အဲ့ကူဖရာ trolling ဘင်းကနေမမေးဘီ flick ကတော့မစ်စပယ်ဒေါင်းဒါမှရှင်းမီနီပြူရရှင်းနဲ့ကြားမှာတော့တေဆုံးလိုက်ပြီ ruby eye over ကပူကောင်းနေကျွန်တော်အဲ့မ ruby dd flick ကပြန်တော့အိုးလောင်ရဲ့ dispersion နဲ့ rotation ကြားမှာဒီနေနဲ့ဝင်ကောက်တယ်ဆိုတော့ကလင်းကောင်ရိုက်ခွဲနိုင်တယ်နောက်မှာကျွန်တော်တို့ is lower flick ကနေမှာဝင်ကန်နေတာပဲ way of the world ပဲပြေးနေရပြီတသိန်းလုံး okay 3ကောင်လို့ record တန်းထောက်ပါတယ်နေကောင်းသွားပြီလိန်မာသွားပြီသူတို့တကင်းသွားချနေတာအိုးကျွန်တော်မှာကျွန်တော်တက်ပြီးတော့ knock out strike diversion ကင်းနေဒီနဲ့ကြာလာတာပဲ surprise လေးဖြစ်သွားတယ်နောက်မီလည်းဘာမှလုံးမရဘူးဗျာဆိုတော့3ကောင်လို့ record ထောက်ပြီးပြန်နေချိန်မှာတော့ surprise လေးလာတိုက်တာပေါ့နော်ကျွန်တော်ကစ်မှာလဲဒီသူ့ spike အဲ့ diversion တော်တော်မိုက်တယ်
อ๋อจอมาเทนเอาไปดิละจ่าละเลยมั้ยลูกเออตออกงปี้เนี่ยนะเปอะเออจอปี้เนี่ยไปเนาะอะเมลเฟกอนนี่เนี่ยก็จอดีโลโมอะไรโมซัพไพรส์นี่ดิไตคันนี่อ่ะดิจอมาคือโชว์โอเคเลเวล3เนี่ยตะเวียวดราก้อนแกนได้เนาะมาเอเชียแกนจักก็บลาออมาไม่กันจอสตัดดี้ไปสู้แกนเนี่ยจอมาบรูโน่ก็ตายายตายเลยโลฟัดบาร์ดิจอไอ้มาแทบพี่แล้วไป AI นี่เนี่ยบลูโมอควอสไซน์นี่เนี่ยแทบทุบเปียออกมาเลยคุณน่ะอกก็ตลอดละดิจอเล่นเทมนาพักเนี่ยจ่าละนะเปอะเอาแล้วมาแทบพี่แล้วไปโซฟาสต์ออเดอร์ลงย่ายออกมา Ruby Eye of Fate 2มาโอ้ Chat ดิออกมาดาเมจแล้วเปียไว้เนี่ยไปลาวีดาเมจดิปาร์ดิดีอ่ะดาเมจก็เลยจอ Trust me เว้ยส่วนเนาะมารอ82เนี่ยตลอดตาว่าเลยเว้ย AI ดิก็แกนนาธานไม่บินเลยเว้ยล่ะอะสินเนี่ยอะสินบีลောက်ดิแกนนาธานอ่ะโอเคจอนาธานปาร์ดิบักก็ชုံးพี่แล้วจอรูปักวีโรปาร์ดิบักก็นายดิโลဖြစ်သွားတာဒီနေ့อ่ะแกนတော့ဒီတော့ပို့ပြီး performance ထွက်တဲ့ hero တွေကျွန်တော်เนี่ยဝင်လုံးတဲ့ hero တွေကပို့ကောင်းတယ်အဲ့မထားပြီးတော့แกนနေတဲ့ and trophy တွေပဲသုံးပြီး Ruby ဒီနေ့နောက်မှာတော့ကတ်ပါလာသေးတယ်ဆိုတော့မလည်းလည်းမရော first order လုံးမထပ်ပြီးတော့ယူထိုင်းနေပဲ AI Esport အနေနဲ့အကောင်းဆုံးနေထားနေတော့ control ထားနိုင်နေပဲ Okay ပုံမှန်အားဖြင့်ဆိုတော့ဒီ Naomi တို့ Justin တို့နဲ့မမရရအဲ့လိုမျိုးတွေးတဲ့အခါမျိုးမှာတို့က lower bracket ကိုဒီချိန်နေမှာအများနဲ့ဆင်းရလိမ့်ရှိတယ်ဗောနော်ဒါပေမဲ့ AI ကတို့တို့နည်းနည်းလေး yeah upper bracket ကနေပြီးတော့တစ်ဆင့် grand final တက်သွားပြီဗျာ ambient anybody ရင်တော့တတိယသွားတာပြောတာပါအဲ့မလည်းခုလို့တယ်တော့ပေါ်လမ်းမှာထပ်ပြီးတော့ second တော့အော်အဲ့မကျွန်တော် net တန်ပြတ်သွားပြီဘာမှလုံးမရလဲကျွန်တော်အဲ့မလည်း Naomi နေနဲ့ထပ်ပြီးတော့ body ball နဲ့ပြေးနေနေအဲ့ချောင်းတော့ dragon နဲ့ထိန်းလိုက်တာ direction တော့လွဲသွားတယ်ဗျသူကလည်း flicker တော့နည်းနည်း cool down လေးလည်နေဆိုတော့ကျွန်တော်နည်းနည်းလေးကိုက်ပြလို့တော့မရဘူးဒါပေမဲ့ can အသေးသွားတယ်ဖမ်းမိသွားတယ်နော် can အနေနဲ့အဲ့ကျွန်တော်နည်းနည်းလေးမြန်မာစံတန်တတလက်လေးလှုပ်လို့ရတဲ့ကောင်မျိုးလည်းမဟုတ်ဘူး net တန်လိုကောင်မျိုးကတည့်တဲ့ time and true eye ကျွန်တော်နည်းနည်းလေးနေရာလေးချိန်မှုတော့20ရက်နေနေရသေးတယ်โอเคตู้เนี่ยจอซินซินซินฮีโร่ก็เลยไม่เอาเนาะเดบันน่ะเว้ยดาบันมาเว้ยตะพักก็ดีฮีโร่ก้าวเองดาเรสเปคไปบีบันมั้ยดาแม้ตะเกลุมันแผ่นเนาะเออเมอ๋อไอ้มาจอไดวาชินน่ะจ่าลาเปียนมีโอ้ลอยดิสพาชโรเทชั่นไอออฟไฟน์เนี่ยเนาะไม่มีมินิพิวเทชั่นน่ะถอดทาเปียนมั้ยเบมละดาแม้ก็ปามลาเปียนจอไอ้มาคลอสรูบี้ดีดีอ๋อตะกั่วปะไล่เลยมั้ยนายจอเจสตินเนี่ยตลอดเลยก็แม่วะดิจอดีก็เกชเนี่ยดาเมจก็อันตรายด้วยดาเปียจอไดวาชินจอจ่าลาดิสพาชเนี่ยโรเทชั่นเล่ไล่ได้นี่โอ้โคนเนี่ยแมพีชาวตะวีลดรากอนปาลาเปียมีนอกตะกองแทบพี่บ่ไปไซแลนท์นี่ก้องวะเปียมีดาเมจรูบี้ดีดีอ่ะเล่นแล้วไม่ตีนี่แหละวอทจอตัดชาวแมพีตะแกรัสปาปีเลยจนไม่เปียวล่ะมะนี่ก็จอไลฟ์สตรีมจี้ไล่เลยสิล่ะมะนี่ก็จอไลฟ์สตรีมจี้ไล่เลยสิเนี่ยตีเลยมั้ยเมบีชาวก้องเนี่ยดารัสปาปีพี่บ่บ้านมาဘိုင်းလည်းဘိုင်းမဘိုင်းလည်းကျွန်တော်ပြန်ယူလာမျိုးပဲဖြစ်ဖြစ်ကောင်တာထောက်တဲ့ဟီးရိုးပဲဖြစ်ဖြစ်နော်တကယ်ကောင်းသွားတယ်ပဲဖမ်းသွားတယ်တကယ်မတ်စမန်ကြီးပါလာတာတကယ်ကျွန်တော်မိုက်သွားတယ်အဲ့ဒီပရိယမေဘီဆိုတော့အဲ့သူ့နာမည်ဒရော့ခေါ်လို့ကောင်းတယ်မေဘီတကယ်ရောမိုက်တယ်ဆိုတော့ The Way of Dragon ဘာညာ Level 1 30 G Quantum Flicker Nice အမရောကျွန်တော်အပေါ်လမ်းမှာတော့ကျွန်တော် first tower ရှိမယ်။ Oh sorry mega ရှိမယ်။ကျွန်တော်တို့အကုန်လုံးယူ mega ပဲယူသေးချီတော့ပါအကုန်လုံးနည်းလေးကျွန်တော်တို့သူတို့ဘက် tower တွေအကုန်လုံးပေးပြီးသွားပြီပါဘာမေကျော်ဒီအသင်းရှိနေလို့ပြောသေးလားဒီအသင်းရှိနေလို့ကျွန်တော်နည်းနည်းအိုဒီကျွန်တော်မြန်မာနိုင်ငံမှာပြိုင်ဆိုင်မှုပြင်းထန်နေလို့ပြောလို့ရဒီနှစ်သင်းမရှိဆိုတော့အဲ့လိုမျိုးဆိုအဲ့အကောင်းဆုံးပြိုင်ပတ်နေနေတော့ရှိနေတော့မယ်အဲသူတို့ကောင်းကောင်းလေးစာပြန်လုပ်ပြီးတော့မှမနေ့ပြန် Grand Final ကိုပြန်ပြီးတော့တက်လာမယ်ဆိုရင်လဲတဝိုင်းကြည့်စင်ပါသေးတယ် Best of 7ဘသူပဲနိုင်နေမှာနှစ်သင်းလုံးတော့မြန်မာနိုင်ငံအသင်းနေကြီးပဲဆိုတော့မတို့ခလို့တယ်လေလန်းနေတော့လော့လာနေပြီနော်မကန်ကျွန်တော် and trophy တွေပါတုံးပြီးတော့မယ်ဒီလော့တော့အကောင်းဆုံးဖြည့်ရှင်းမှာလားနော်မတို့ရေးမီနီပြူတီရှင်းအစောပဲပေးပြီးပါပြီနော်မကူဖရာ level 1ထောက်မလားကူဖရာ okay ကျွန်တော်လည်းလော်လေးပဲထောက်လိုက်တယ်ပေါ့နော်ကျွန်တော်ဒီ high ground fan တော့ကျွန်တော် justin ရဲ့ mini beauty ရှင်းကြီးနဲ့ဆိုတော့တက်လို့ရမှာတော့မဟုတ်ဘူးလေဆိုတော့မတို့10 minute မှာ hero key 11 3နဲ့တော့ကျွန်တော်အသာနေရဆိုမှ high ground fan ထပ်တက်ဖို့တော့ကနည်းနည်းစဉ်းစားရတော့မှာဗျဘာလို့လဲကျွန်တော်တစ်ဖက်ကို late game သွားမယ်ဆိုတော့ maxman နောက်ကောင်နဲ့ clean နဲ့ nathan နဲ့ဆိုတော့အနေရောများရတယ်so ai ဘက်ကလည်းအဲ့လိုလုတ်ခွေမပေးဘူးချက်ချင်းပဲပြန်တက်မယ်နေတာအဲ့မလို့ kufra naomi level 1ထောက်မလား okay မလုတ်ပြန်ဘူး so ai မလို့တစ်ဖက်မချောင်း maybe ကံမလို့လုံနေအဲ့မတွေးရ dragon ထိန်းနေထိန်းထားသေးတယ်ဒါပေမဲ့ကျွန်တော် maybe နည်းနည်းလေးကြုံရတယ်လို့မြင်နေပြဒါပေမဲ့ तू အဲ့လိုမလုတ်လိုက်တဲ့တော့ကတော့ online မှာ mega တလန်းရမယ်ဒါ sacrifice ဒါပဲတခုလိုချင်တာတခုလိုပြန်လဲတော့ပေးဆက်ရမယ် so ai မလို့ close နေတော့မ jab တင်နေဒီသူ့တော့ထိန်းလို့မရတော့ထန်နေပြီမြားတော့ so ai မှာ ruby dini လဲဆိုသွေးတော့ကိုင်းဝဲဆို online mega လေးတလန်းတော့ maybe ရဲ့ attack လေးနဲ့ trade ပြီးတော့တန်တန်ကြီးပဲပျော်ပါယူပြီးဘတ်တယ်ပဲ nice so ဒါလေးကလည်းတကွပဲဒါတေတာပဲမမြင်နဲ့ပဲတဲ့မလားအောက်မှာလည်းကျွန်တော်မေဂါတလန်ဘလူးမိုးတွေသူတို့စပိတ်ခရီးရေလုတ်ပြီးွားလေပေါ့နော်အဲ့မဲ့ခုလောနေနောင်မင်း level 1 flicker တိတ်မတော့မမြင်ရသေးဘူးဒီက AI ဘက်ကတိတယ်ပဲစီလားနောင်မီဘက်ကကူနောင်မင်းကူဖရာထွက်လာမယ်ဆိုရင်ဒီကူဖရာကိုဘလူးမိုးနေရမလဲတယောက်နဲ့တယောက်စုပြီးတော့မနေတာမျိုးတွေကျွန်တော်တို့ဒီနောင်မင်းကူဖရာကိုတတိကောင်းကောင်းထားတာမျိုးတွေကအလုတ်ဖြစ်နေတာဒီ AI အတွက်ကလည်းစာကောင်းကောင်းလုတ်ထားရလို့ပြောလို့ရပါတယ်အဲ့မထပ်ပြီးတော့ပဲ Falcon နေနဲ့သူတို့ဘက်ကနည်းနည်းလေးအာတာလိုလိုလေးဖြစ်သွားတော့ပြန်တက်လာပြီ။ကျွန်တော်မြောင်းကြော်ရင်တော့အလောင်းပုံမယ်နော်။အဲ့မေဘီ level 1 G Quantum 3နေလွဲသွားပြီပဲ။ဒါပေမဲ့ YF ကတော့ flavor တွေပဲသုံးပြီးတော့ပြေးတာ။ရတသိန်းလုံးမပြန်ပတ်လိုက်တယ်ပေါ့နော်။ယခုနကတော့သူတို့နည်းနည်းလေး maybe တေးသွားတော့တာပြီးထင်ပြီးတော့နည်းနည်းလေးတက်လာတာပဲ။ဒါပေမဲ့ငယ်ချလို့ရမယ်။အော် Ruby Eye Offense နဲ့ Ruby DD လွဲသွားပြန်ပြီဗျ။ flavor တွေပဲရရှိတယ်။
ဒီကကလင်းနဲ့ကျွန်တော်ကန်ရဲ့နတန်ကိုလေးကြာထပ်ပြီးတော့နည်းနည်းလေးထိန်းနိုင်သွားရင်တော့အဆင်ပြေသွားမှာဒါဒီ YF ကတော့အလောက်ကြီးသူတို့တော့ problem မဟုတ်တော့ဘူးဘာလို့ bracket တဲ့အတိုင်းပဲမာဖို့ပဲ timing ကတော့နည်းနည်းထွက်တော့ထွက်တယ်ပါလေဒီကဒီကအရေးကြီးတဲ့ damage dealer တွေကိုပဲဦးစားပေးရမှာကျွန်တော် Justin Barline တော့ပိုအတိုင်းထက်လုံပါလေဟိုမှာချောင်းရဲ့ကန်တာမျိုးတွေမှာတစ်ဖက်ကလည်း purify ပဲကောင်းမှမပါဘူး flicker ရင်လည်းပဲဆော့ကြတယ်ဘော်နော် okay so loan နဲ့ထပ်ဆောင်မျိုးသူတို့တက်မယ်လို့တွေးလိုက်တယ်ဘုံပဲ first loan နဲ့တက်လို့မရအောင်ဆိုရတယ်ဘာမှဆက်ဆံမလို့ second loan နဲ့မှာသူတို့ထပ်ဆောင်ပြီးတက်လို့ရတယ်ပဲ12 minute ပါ 11-4 ကျွန်တော်မလို့ clone နဲ့ YF ကတော့ဘာဆက်လုံးမလဲမသိဘူး maybe ခြုံလေးတော့မပုံနေရလို့ကျွန်တော်မြင်နေရတယ် MLA တစ်ဖက်မှာ diversion နဲ့ကျသွားတယ်ဘုံပဲအဲ့တော့အဲကျွန်တော်လဲလဲမှာ mass man တော့ဟာလို့ညီလေးဟယ်လိုအေးနည်းနည်းလေးတွေ့တော့တွေ့နေရပါတယ်ဒါပေမဲ့သူတို့ဆက်မလို့သေးအပေါ်လန်းတာကျွန်တော်နည်းရောင်စိန်နဲ့တကောင်တက်လို့တော့စွန်ကြီးဝိုင်းလောင်းမှုစောင့်နေတာဗျ Okay သူတို့ခြုံလေးနဲ့မှာပဲပုံနေတယ်ဗောနော်အောက်လမ်းမှာဗျလောရဒါပေမဲ့သူတို့အပေါ်လမ်းမှာစောင့်နေတယ်ရကျွန်တော်မစောင့်တော့ချက်ချင်းပဲပြန်ပြီးတော့ပတ်လိုက်တယ်ဗောနော် Okay ဘာလို့ဆက်လို့မလဲဆိုတော့မလောကရဂျော28 second 29 yeah အလောက်ပဲကျွန်တော်တို့ပြီးတော့ interview သေးလားမသိ interview interview သေးရင်ကိုမမ interview ရလေပြောပါဦးကျွန်တော် interview လေးပြပေးမယ်လေအမရခလို့နေတော့မချောင်းနည်းနည်းလေးဖမ်းတော့ဖမ်းမိမလားကျွန်တော်တဖက်မလဲကျွန်တော် Jesse on ပဲဖြတ်လိုက်တာဗျာ manipulation လေးမကောက်ဖြတ်လိုက်တယ်ကျွန်တော် maybe တာလေးပဲပြန်ပတ်ထိုင်းနေ Ruby DD နောက်မနောင်မီနဲ့ Trip oh ဘယ်သူမှမလက်ခော့တီးတီးနေတယ်ကျွန်တော်မမလဲကျွန်တော်တဖက်မလဲ YF နေဒီတော့ဝဲကကောက်ငုံလိုက်တယ်ပါလာတယ်ကျွန်တော်နောက်မှ damage ပေးမယ့်ကောင်လေးကိုကျွန်တော်စောင့်နေသေးပါအဲ့မှာ YF ကိုပဲ Y ဆွန်ကြီးလောင်းနေကျွန်တော်မှ Hero Gate တကောင်ကျွန်တော်ထပ်ပြီးတော့ Bruno တဲကန်းနေတေယိုကြီးဘယ်သူမှထိန်းလို့ရပါမလားအဲတေယိုကြီးတော့ထိန်းလို့ရမယ်မထိန်ဘူးဘယ်သူမှတော့ Okay ကျွန်တော်နဲ့ Oh Naomi whatOkay จอ to try လေးတကောင်လာတော့မိမယ်လို့ကျွန်တော်ထင်ခဲ့တာပဲသူလက်ခုပ်တွေတီးနေတယ်ဆိုအမရခုလောတဲ့ထပ်ပြီးတော့ပဲနောက်ထပ်လောဘာထပ်ရိုက်ပြီးပြော is အဓိက is not ပြေကပ်ဖို့ကောင်းပဲလို့တာပဲဒီလားသဘောပေါက်လားကျွန်တော်တို့ is not ကိုပြေကပ်ဖို့ hero လို့တယ်မို့လို့ရှိရင်တော့သူတို့ဒီလိုမျိုးရလက်ကတော့ထူးမခြားနာဖြစ်မှာပဲဗျအဲ့မှာကျွန်တော်ခုနကတော့တခွတ်တော့မန်ကန်ကြီးတော့ပြသွားတယ်ကျွန်တော်နော်မီဒါပေမဲ့ကျွန်တော်တို့ तू ပုံမှားမြင်တော့ तू ကူဖရာတော်တော်လေးတော့လောက်ွက်ထောက်ပါတယ်ဒါပေမဲ့တစ်ဖက်က ruby တို့ချောင်းတို့ဘာလို့ဖန်းကခက်တာလဲအဲဒီဖန်းကတိတ်မလွယ်တဲ့ကောင်နေပြင်ကျွန်တော်တစ်ဖက်ကလည်း position ကဒီကူဖရာကိုပဲလုံးဝအာယုံ focus ဆိုက်ပြီးတော့ဆော့နေတာဆိုတော့ Naomi လောက်ွက်တိတ်မထွက်ဘူးလို့ထင်နေတယ်အဲ maybe ကျွန်တော်တို့အင်မြူဘာညာအဓိကကျွန်တော်တို့ကူဖရာတွေဘာတွေကပါရင်ဒီတစ်ဖက်က ruby တွေဘာပါလို့ရှင်တော်တော်လေးတိုင်ပတ်တယ်ဥပမာကျွန်တော်တို့ MPN နေ Indonesia တွေဘာတွေတွားကြည့်မယ်ဆိုရင်အဲ့တိုင်းပဲကူဘရာလေအော်ဒိုင်မန်မေဘီအကောင်မေဘီအကောင်ဆုံးပဲကန်လာတယ်။နောက်မှနာအိုမီဒုံရောင်းကြီးနဲ့ပထမတိုင်းနဲ့အော်ဘရူနိုဝေးရသောဝေါ်လေးမပေးကန်တာပဲ။အော်မပေးတော့မပေးပါဘူး။အစ်မတော်ပျော်ဝါလေးစိတ်နေတယ်ဝေးရသောဝေါ်လေးစိတ်နေသေးတယ်။ဆိုအောင်လန်းနေတော့လောလာနေပြီဗျ။အပေါ်လန်းနဲ့လယ်လန်းမှာတော့ကျွန်တော်ခုလို့တယ်ထပ်ပြီးတော့ပဲကျွန်တော်မေဂါလေးထက်ချူအောင်မယ်ဗျနော်။အမ်လေးတစ်ဖက်မေဘီနဲ့မက်စ်လေးអော်ပြီးတော့ဝင်းဖန်းအောင်မလား။တော့မှလေးဖလစ်ကနည်းနည်းလေးကူရောင်းနေလည်နေရဗျ။ဆိုအောင်လန်းလောတော့ဒီတိုင်းပဲပြီးသွားမလား။တစ်ဖက်မလေးဒီနေနဲ့လာနေပြီ။ RG mini production ကောက်ခင်းလိုက်တယ်။နည်းနည်းလေးတော့စောဝိုင်းလို့မြင်မယ်။အလုပ်တော့ဖြစ်ပါတယ်။ဆိုအောင်လန်လောပဲအကောင်းဆုံးပဲ focus ပြီးတော့ဖြတ်လိုက်တယ်မို့နော်ဆိုအမရခလောတဲ့လန်လာမှာတော့ create လာနေတယ်ဒီလောကိုတော့သူတို့ mini beautician ကပြီးဝပြီးတော့မပြီးအချာကြီးပဲဗျဆိုအမရခလောတဲ့ ruby dd အပေါ်လန်ထပ်ပြီးတော့ပဲသူတို့ push home လာနေ channel မှာကနလန် tower တော်တော်နဲ့တွေးနေနေလေးတွေပဲကြံတွေးတဝက်စီပဲကြံနေတော့ ai တော့ကနည်းနည်းခတ်တက်ရတော့ခတ်မယ်တော့မထင်ဘူးဒါပေမဲ့တသိန်းလောအိမ်ထဲမှာပဲကျွန်တော်တို့နေနေရတယ်မို့နော် fan comment ကရဲ့ကျွန်တော်အိမ်ပြင်ထွက်လို့ရှင်တော့ချလို့ရမှာမဟုတ်ကူဖရာကျွန်တော်ဝင်ပြီးတော့ level 1ထောင်းလိုက်တော့မှပဲဒုံရောင်းငင်လေးလှည့်လိုက်လို့ရှင်အာတီမိတ်က3မြောက်အဲ့မှာကူဖရာအဲ့တွေ့လား trunk ရေမပေးဘူးပေးလို့ရှင် ruby က level 2ဒုံရောင်းငင်လေးလှည့်လိုက်မှာအဲ့မှာ cloth ace နေနဲ့တစ်ချက်တစ်ချက်စီပဲရတယ်ကျွန်တော်ဖြည်းဖြည်းလုပ်ပါတော့ညာတစ်ချက်စီပဲတစ်ခါတက်ရင်တစ်ချက်ပဲ crypto တစ်ချက်လောက်ကန်လိုက်ရင်တော့ချိုးပါတယ်ဒီမဲကကူဖရာ Naomi level 1ထောင်းမလားမလို့မလို့အဓိကဝင်ရတာလေအရန်ခတ်သွားတယ်ပဲသေးလားဘယ်လိုဖြစ်နေတာသူတို့ဘက်ကဒီကန်ရဲ့ကျွန်တော်နတန်လည်းခုတိတိကျွန်တော် yeah မဟုတ်ဘူးနော် hero ကြီးက0ပဲဗျ hero ကြီးကတော့0အဲ့မှာချောင်းနေနဲ့ကန်ဝင်ဖမ်းမလို့ချောင်းနေတယ် normally maybe level 1 3 jing quan no lin နဲ့ပဲ kufra level 1နည်းနည်းလေးပဲကျွန်တော် miss နေတယ်ဆိုတော့ ruby iron offer နဲ့ maybe ချောင်းတဝဲ drive နဲ့ကန်လိုက်တဲ့ direction နဲ့လာတယ်ကျွန်တော်က is go way of the void နဲ့မပေးကန်တယ်ဆိုတော့ပြတ်တယ်ဗျ hero ကြီးတကောင်ရရလို့ပဲဖြတ်လိုက်တယ်ရီ mini production ပြီးသွားရင်နေတာမှာ၄កောင်9កောင်နဲ့ battle sign တော့မှာកောင်းកောင်းသဘောပေါက်နေ AI နေနဲ့တော့သူတို့နည်းနည်း pressure ထပ်ပေးဖို့လို့ကြည့်နေဒါပေမဲ့ create တွေထပ်ဆောင်အောင်မယ်ဆိုတော့ low တော့ bottom မှာတော့80 second ကျော်ကျော်လောက်တော့လိုနေတဲ့နေထားမှာတော့ကျော်16 minute မှာပဲကျော်13ကျော်တို့ဒီ yeah 13កောင်4កောင်နဲ့ဟီရိုကီလေးနည်းနည်းလေးပြတ်နေနေထားပါတော့။အဲ့မဲ့လည်းခလောတဲ့လဲလမ်းမှာပထပ်ပြည့်ပဲဘရူနိုအိုကေကျွန်တော်တားလေးပဲယူထိုင်းနေပဲခလောတဲ့ဘရူနိုရှော့တွေပဲထိုးဝေးတော့တဝေါ်ပြီးအဲတစ်ဖက်မှာဘောဒီဘောတွေရိုက်နေပြီဘောအဲရူဘီအော်ဖော်ဒီဂေါလ်လေးတဲ့ရူဘီဒီဒီကျွန်တော်မနာမီထရီပေးမယ်ဘမ်လက်ဒမ်းမေကလေးကောင်မတန်းရှော့ဝိုင်းမကောက်လေအဲ့ပတ်တယ်ပြန်ပြမယ်ကျွန်တော်မခလောတဲ့ထပ်ပြည့်ပဲရီဘောကေမေဘီဒီကောင်တဝေးတော့ဒရိုင်းမကန်နိုင်မတန်းအန်လိုက်ပြီးဆွဲတော့မជីជី
Oh, Ruby Dini! Oh, yo, what the fuck? Oh, yo, you mean, so gee, I let my be on the mid to get on now. Oh, yo, Ruby Dini, no worry, yo, song ya mighty, ya. เอ็งก็ล่ะป่ะโอเคป่ะจ้าป่ะเลยอ่ามีบีเอ่อโทรสั่นได้ป่ะเนาะเอ็งไกลเนลีเนี่ยนำแมลีเนี่ยไกลเนลรู้เลยอ่ะไม่เสร็จไปป่ะโอเคอ่าจนเราเนี่ยญีต่อป่ะเอ็งไกลเนี่ยอ่ะมีบีป่ะจนเราแดนซ์โบรู้สอนไปเก็บป่ะอ่ามีบีดาดีเนี่ยเลยชินคอนเอาเลิกได้ล่ะล่ะเดี๋ยวเอาไปโอเคอ่าดีเนี่ยป่วยเสร็จเนี่ยปะตัดไปแล้วมีบีอ่ะดีนี่ก็เปลี่ยนไปป่ะอ๋อ จ้าเดินสาวกองไหมกองตรงกองตรงโซเก้นับเยอะจ้าเปลี่ยนไปเยอะลาเปลี่ยนลานี่อยู่เนาะแชมเปี้ยนแดนจังบ่อาบีนี่ไปไปก็รับบ่เนาะดามีบีอเมียนบ่ดาตะเพ็ดอตีนบ่เนาะเฟกอนบ่เนาะดีตะเพ็ดอตีนเนี่ยเพอมาร์คที่อะคุเมบิโรที่เอไออีสปอร์ตอนาคตสิเลยโหลเท่ ตัวกองกองไหมจะปูกองลูนายไว้ลูกเท่าไหร่เอาไหมเอาไหมแต่ What did he say ตัวกองกองไหมจะปูกองลูนายไว้ลูกเท่าไหร่โอเค okay Okay bro. สักกะลงนี่ก็တော့ရှင်းတယ်။စကလုံးလေးကတော့ရိုးရှင်းရှင်းလေးပဲเนาะ။စကလုံးလေးကတော့ရိုးရှင်းရှင်းလေးပဲ။ကောင်းပါလေ။သူတို့ကောင်းပါလေ။ကျွန်တော်ကပူကောင်းရှင်းပြီးဝိုင်းအဲ့ဒီကောင်နဲ့နေကောင်းပါပြီ။ကောင်းပါလေ။ဟုတ်ပါ။ဒါ maybe you အနေနဲ့ grand final ရောက်ရှိသွားတဲ့အတွက်ဘယ်လိုခံစားရလဲဆိုတာလေးပြောပြပေးပါဦး။ ဟိုဘက်ကမတော်တော်ပျော်နေတဲ့ပုံပဲရရအေးစီအေးစီတည်တည်တယ်။အာဂရန်ဖိုင်နယ်ကျွန်တော်အမြဲတမ်းအရင်ကရောက်ဘူးနေကြနေရပဲကျွန်တော်ဒီနေရာကျွန်တော်တို့အတွက်ပဲဆိုပြီးတော့ကျွန်တော်ဒီဟိုကိကကိကကိကကတော့ကလည်းလမ်းပြတ်လျှောက်တယ်။ကိုလည်းကျွန်တော်ရအောင်ယူမှာ။ကိကကကြီးကြီးပေါင်းမိနေလမ်းပြတ်လျှောက်တယ်။ Oh my god. အဲ့တော့ဂရန်ဖိုင်နယ်ဟိုရောက်သွားတဲ့အတွက်ရန်ဝန်တပ်ပါတယ်။ဟု
AI Esport ที่ก็เราชอบอัปเดตอะไรประเด็นตัดเดียวคุณมาสาบิโอเอไออีสปอร์ตนี่นะอัปเดตประเด็นตัดเดียวบ่เนาะถ้าอัปเดตเนี่ยประเด็นตัดจีโอเลยเจ้าสุดในสกายเลยเปลี่ยนไปบ่เอาเจ้าเอไออีสปอร์อัปเดตในใจตัวเดียวเจ้าบัมมิสโกะสาบิโอเอไอตัวเดียวก็เนาะชิ้นสุดใหญ่เต็มไปเจ้าประเด็นนี้เจ้าดีสู้ยังอยู่ว่าบ้างไหมโอเคว่ะอาเป็นนี่จะจิตุมยัยจิตมาโอเคว่ะคุณมีเวลาพิจารณาไปยังไม่เป็นไรยังไม่จิตุมยัยเนาะถ้าเอาบริเนี่ยโอเคว่ะแชมเปี้ยนสุดสุดยาชินายจ้าวันนี้